ဒီမှာဆိုရင်ကိုကဒီမှာကျွန်တော်တို့က DC တိုက်ရိုက်ပေါ့နော်တွဲဖို့ဘက်ထရီလေးပေါ့ဒီဘက်ထရီလေးဆိုလို့ရှိရင်ဒါဟွာပေါ့ 3.2 volt ဘက်ထရီအသေးလေးတွေပေါ့နော်အဲ့ဒါကို၄လုံးဆက်ထားတာပေါ့တစ်လုံးမှသူက9000 mAh ရှိတယ်ဗျာအဲ့၄လုံးဆက်လိုက်တော့2000 mAh ဖြစ်သွားတယ်12.8 volt ဘယ်လိုရလဲဆိုတော့ 3.2 volt ဘက်ထရီလေးတွေကို၄လုံးဆက်လိုက်တာပေါ့ series ဆက်လိုက်တာပေါ့အဲ့တော့မျိုးပို့များသွားတာပေါ့ series ဆက်လိုက်တော့ဒါကတော့ solar 50 watt လေးနဲ့ဒါလိုက်ချိန်တာအတာ BB solar 50 watt လေးနဲ့ကျွန်တော်ဒါလိုက်ချိန်ကြပြီးတော့ဒီမှာဒါလိုက်တောင်းတော့ဒီမှာ controller ကတ်လေး solar controller ကတ်လေးနဲ့DC ပန်းတာပေါ့အဲ့လိုတုံးတာအင်မတာတော့မပါသေးဘူးပေါ့အင်မတာ3မျိုးရှိမယ်အင်မတာဘယ်လိုမျိုးလဲဆိုတော့1200 watt ရှိမယ်3600 watt ရှိမယ်4200 watt ရှိမယ်6000 watt ရှိမယ်ပြီးရင်11200 watt ရှိမယ်ပေါ့11000 watt ပေါ့အဲ့လိုမျိုးရှိတယ်အင်မတာကတော့အဲ့လိုမျိုး5မျိုးရှိတယ်အင်မတာတွေမှာလည်းအတားချက်ရှိတယ်သူကဟိုsolar ရဲ့ input ပေါ့နော်ဘယ်လောက်ခံနိုင်တယ်ပေါ့တချို့ inverter တွေကျတော့ 6K ဆိုလို့ရှိရင် solar ကလည်း 6 kW ခံနိုင်တယ် EPC မီအထွက်ကလည်း 6K ထွက်ပြီးတယ်ပေါ့မီးပြတ်တဲ့ချိန်ကျရင်အဲ့လိုမျိုးဘက်ထရီမှာလည်းသူက3မျိုးရှိတယ်ပေါ့နော်3မျိုး12 volt ရှိတယ်24 volt ရှိတယ်48 volt ရှိတယ်ပေါ့ဒါဆိုလို့ရှိရင်ဒါ12 volt ပေါ့နော်အသေးသုံးပေါ့12 volt ကမီးထွန်းပန်ကားပေါ့ရေထဲတစ်တာကူလာအသေးပေါ့အဲ့ဒါလည်းပဲနိုင်တယ်တကယ်လို့ကိုတို့က12 volt နေပြီးတော့24 volt ပြောင်းသွားပြီဆိုရင်သမင်းချက်မယ်ဟင်းချက်မယ်အဲအကွန်ကိုတကောင်ဆို9နိုင်အားခံမယ်ပေါ့အဲကြလို့ရှိရင်လည်းအနည်းဆုံးသူက package နဲ့ရောင်းတာပေါ့ 25.6 volt 314A SVC battery နဲ့ Roman 4200 watt inverter နဲ့ပေါ့တွဲရက်ပြီးတော့လက်စင်က BZ 58သိန်း58သိန်းပေါ့အဲ့လောက်ကျတယ်အရင်တော့ကတော့အဲ့ဒီဟာအလဲလက်တန်းသုံးတဲ့ဟာကသိန်း40ပဲရှိတယ်အစင်ကအပီစီကိုအခုတော့56သိန်း58သိန်း58သိန်းပေါ့သူရွေးတဲ့ inverter လိုက်မူတည်ပြီးတော့ဈေးပြောင်းသွားတာပေါ့သူတို့ရွေးချင်တဲ့ battery အလိုက်ပေါ့နော်အဲ့လိုမျိုးဈေးတက်တာရွေးချင်တဲ့ဈေးတက်တာရမှာဈေးကြီးတဲ့ဟာရွေးချင်တဲ့ဈေးကြီးတဲ့ဟာရမှာပေါ့ solar ကတော့3မျိုးပေါ့ solar 3မျိုးအားကြတော့ဘယ်လိုလဲဆိုတော့ဒီမှာ990 watt mono ရှိမယ်620 watt mono ရှိမယ်910 watt mono ရှိမယ်ပြီးရင် solar မှာ2မျိုးရှိတယ် mono နဲ့ bifacial နဲ့ mono ကကြတော့တစ်ဖက်လှပေါ့နော် bifacial ကကြနှစ်ဖက်လှပေါ့နှစ်ဖက်လုံးကနေပြီးတော့ solar input ဝင်တယ်အဲ့လိုမျိုး mono ကကြတော့တစ်ဖက်ထဲရပဲဝင်တယ်ဒါဆိုလို့ရှိရင်mono ပေါ့ဒါ Tata BB 50 watt လေးပေါ့နော် mono ပေါ့အဲ့ကောင်ဆိုတစ်ဖက်လှပေါ့solar မျက်နှာပြင်တစ်ချက်ပဲပါတာပေါ့ဟိုနှစ်ဖက်လားဆိုလို့ရှိရင် bifacial လို့ခေါ်တယ်အဲ့ဒီကဘာလဲဆိုတော့သူကနှစ်ဖက်လုံးကနေပြီးတော့ voltage ဝင်တာပေါ့နော်ရှေ့ရပဲလာနောက်ကပဲလာနေအောင်ကြီးနှစ်ဖက်စလုံးကနေယူတာအဲ့လိုပေါ့ဒါပေမဲ့ mono တွေကဘာအားတာလဲဆိုတော့ frame တောင်းတယ်ဗျာ aluminum frame ဘောင်တွေကတောင်းတယ်ဒီကောင်ကြီးကထူကြီး bifacial ကျတော့ဘောင်ကပပလေးဗျာအဲ့လိုမျိုးအတားကြအနေချက်ကွာတယ်mono တော့ပိုကြိုက်ကြတယ်ဘာလို့လဲဆိုတော့အိမ်ခေါင်မိုးပါတဲ့အိမ်တွေဆိုလို့ရှိရင်မိုနိုပဲတတ်မှရမှာအဲ့လိုမျိုး bifacial တက်လိုက်လို့ရှိရင်ပျော့ကြီးဆိုတော့အဆင်မပြေဘူးပေါ့အဲ့လိုအိမ်ခေါင်မိုး structure မကောင်းတဲ့အိမ်တွေဆိုမိုနိုပဲတက်ရတာများတယ်အဲ့လိုမျိုးကွာတယ်ဝါ990 watt ဆိုရင်10ချက်ဆို9900ပေါ့ inverter 6K ဆိုလို့ရှိရင်ကွက်တိပဲအဲ့ဒါ990 10ချက်ဆို9900 inverter 6000 watt ဆိုတော့ကွက်တိပဲအဲ့လိုမျိုးတက်ကြတာအနည်းဆုံးတော့10ချက်လောက်တက်ပေးရတာပေါ့ပတ်စံမတက်နိုင်တဲ့အိမ်ကြတော့လည်းတစ်ချက်လောက်ပဲတက်ပေါ့အဲ့လိုမျိုးရှိတယ်တက်စင်ကဆိုတာတစ်ချက်ကို9000ခွဲတက်စင်ကအပီးစီအလူမီနီယံတွေပါတယ်ပစ္စည်းတွေကသူ့အတူဝယ်ပေးရတယ်အဲ့လိုမျိုးတော့ရှိတယ်ပေါ့